မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေတဲမှာတော့ဒီကနေ့စတင်လိုက်တဲ့ရခိုင်စစ်ပွဲပထမရက်မှာစစ်ကောင်စီရဲ့တပ်စခန်းတချို့ကိုသိမ်းပိုက်ရရှိထားပြီးအရာရှိတချို့ကိုဖမ်းဆီးရမိထားပါတယ်။မြန်မာအိန္ဒိယနယ်စပ်ကရီခေါ်ရာမြို့ရဲ့တောင်ထိပ်မှာတပ်ဆွဲထားတဲ့စစ်ကောင်စီရဲ့စခန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ကြပါတယ်။သတင်းလွှာတွေတဲမှာတော့မော်လမြိုင်မြို့တန်လွင်မြစ်အတွင်းတဲကြောင်ဆုပ်နေတဲ့အပေါ်ဒေသခံတွေကဘာတွေစိုးရိမ်နေကြပါသလဲဆိုတာနဲ့မွန်ပြည်နယ်မှာရောစစ်ကောင်စီဘက်ကလုံခြုံရေးအခြေအနေတွေဘယ်လိုမျိုးတိုးမြင့်ထားသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါ။ဒီကနေ့စတင်တဲ့ရခိုင်စစ်ပွဲပထမရက်မှာစစ်ကောင်စီတပ်တချို့ကိုတိမ့်ပိုက်ရရှိထားပြီးအရာရှိတချို့ပါဖမ်းဆီးရမိထားတဲ့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် URAA ပြောခွင့်ရဦးခိုင်ဒုက္ခကနရင်ဂျရာတင်းဌာနကိုထုတ်ဖော်ပြောဆိုထားပါတယ်။စခန်းတိမ့်ပိုက်ရရှိမှုနဲ့အရာရှိပင်အူဖမ်းဆီးရမိထားတယ်ဆိုတာကိုတော့အသေးစိတ်ဖော်ပြထားတာမရှိပါဘူး။ဒီမနေ့9နိုင်အချိန်ခန့်ကရတေတောင်နယ်ခြားစောင့်တပ်စခန်းတွေဖြစ်တဲ့ချင်းခါလီစခန်းနဲ့သုံးပိုက်စခန်းနှစ်ခုကိုရခိုင်တပ်တော်ရေကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တပြင်းမြင်းပြားမြို့နယ်ဖားပြုံအောက်ရွာအနီးပြည်ထောင်စုကာလာမကြီးပေါ်မှာတွာလာနေတဲ့စစ်ကောင်စီတပ်ကိုအေကတိုက်ခိုက်လိုက်တဲ့အတွက်စစ်ကောင်နှစီမီးလောင်သွားပြီးတော့တပ်ဖွဲ့ဝင်တချို့အဖမ်းခံရတယ်လို့သိရပါတယ်။မြောက်ဦးမြို့မှာလည်းတနက်ပစ်ခတ်မှုဖြစ်ပွားပြီးတေဆုံးထိခိုက်မှုတွေရှိတယ်လို့သိရပေမဲ့ဖြစ်စဉ်အသေးစိတ်ကိုတော့အတိမပြုတ်နိုင်သေးပါဘူး။လက်ရှိတိုက်ပွဲအခြေအနေတွေကြောင့်ကြောက်တော်မြောင်ဦးပုံနှံကျွန်းတောင်ကုတ်ရတိတောင်စားရမြို့နယ်တွေမှာဇင်းနဲ့ကျောင်းတွေကိုပိတ်ထားရပြီးစစ်တပ်ကလည်းရခိုင်ပြည်အတွင်းကကုန်းလမ်းရေလမ်းတွေကိုပိတ်ထားလိုက်တဲ့အတွက်ခရီးသွားတချို့ပိတ်မိနေတယ်လို့ဆိုပါတယ်မြန်မာအိန္ဒိယနယ်စပ်ကရီခေါ်ရာမြို့ရဲ့တောင်ထိပ်မှာတပ်ဆွဲထားတဲ့စစ်ကောင်စီရဲ့စခန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးဒေသခံတွေဟာတီအိုချောင်းတစ်ဖက်ဇူခေါ်တာရွာဘက်ကိုစစ်ပေးရှောင်နေကြရတယ်လို့ဒေသခံတွေကပြောပါရယ်ရီခေါ်တာမျိုးကဒေသခံထောင်နဲ့ချီပြီးအိန္ဒိယဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတယောက်ကပြောပါရယ်အပြန်အလှန်ပြစ်ခတ်နေတဲ့အချိန်ရီခေါ်တာမျိုးတောင်ပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီကလက်နက်ကြီးတွေနဲ့ပြစ်ခတ်တာကြောင့်အိန္ဒိယနိုင်ငံဘက်ခြမ်းဇူခေါ်တာရွာစစ်ပေးရှောင်စခန်းပေါ်မှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးအသက်မပြည့်သေးတဲ့ကလေးနဲ့85နှစ်အရွယ်အဖွားအိုတယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရီခေါ်ရာမျိုးပေါ်မှာတိုက်ပွဲဖြစ်ပွားပြီးထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုဒေသခံတွေကအိန္ဒိယနိုင်ငံချန်ဖိုင်းစင်းယုံကိုပို့ဆောင်ပေးထားပါတယ်။ထွက်ပြေးတိမ်းရှောင်လာတဲ့မြန်မာဘက်ခြမ်းကစစ်ပေးရှောင်တွေကိုလည်းထမင်းဟင်းတွေချက်ပြုတ်ပေးပြီးကျွေးမွေးရာတွေကိုလုဆောင်ပေးနေပါတယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်စားမော်အရှိတောင်ကျောမှာရှိတဲ့ဒေသအပေါ်စပားကုန်းစစ်တပ်စခန်းကိုကချင်လူလိုက်ရတမတော် KIA နဲ့ PDF ဘက်ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့နောက်စားမော်မှာစစ်တပ်ဘက်ကအင်အားဖြည့်တင်းနေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီစစ်ကောင်စီတပ်စခန်းကိုတရက်ကျော်ကြာတိုက်ခိုက်ပြီးတဲ့နောက်နိုဝင်ဘာလ17ရက်နေ့နေ့လယ်ပိုင်းမှာသိမ်းပိုက်နိုင်ခဲ့တာပါ။တစ်ဆက်တည်းမှာပဲစားမော်ခလျာတစ်တုံညာငါတိုက်ရင်နဲ့ရွာဝင်မှာရှိတဲ့ပြည်သူစစ်ကိတ်ကိုလည်း drone နဲ့ပစ်ခတ်တိုက်ခိုက်တာဖြစ်တယ်လို့မိုးကောင်းပြည်သူကကွယ်ရေးတပ်ကထုတ်ပြန်ခဲ့ပါတယ်။နိုဝင်ဘာ17ရက်နေ့စားမော်ရွာအနီးကခလျာတစ်တုံညာငါတပ်စခန်းပစ်ခတ်ခံရခြင်းစစ်ကောင်စီဘက်ကအရာရှိတအူးနဲ့တပ်သားအဆင့်တအူးပြူစောတိ3ဦးပါဝင်နောက်ထပ်4ဦးထိခိုက်ဒဏ်ရာပြင်းထန်ရရှိပြီးတဲ့နောက်စစ်တပ်ဘက်ကအခုလိုအင်အားဖြည့်တင်းလာတာဖြစ်တယ်လို့စားမော်ဒေသခံတအူးကပြောပါတယ်။သူတို့နဲ့ပစ်ခတ်ခံရတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာအထိနာထွားတဲ့အတွက်နိုဝင်ဘာလ17ရက်နေ့ကစပြီးစားမော်ကျေးရွာဘက်ကိုလက်နက်ကြီးနဲ့ဆက်တိုက်ပစ်ခတ်ခဲ့ရမှာမြို့မှရက်ွက်လင်းနဲ့နောက်ထပ်ရက်ွက်3နေရာမှာလက်နဲ့ကြီးကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်အရက်သားပြည်သူတွေရဲ့နေအိမ်၄အိမ်ကြီးထိမှန်ပြီးဒေသခံမျိုးသားနှုတ်ဦးတေဆုံးပြီးတော့ခုနှစ်ဦးထိခိုက်ဒဏ်ရာရှိတယ်လို့သိရပါတယ်။ခရနီပြည်လွိုက်ကော်မြို့မှာနိုဝင်ဘာလ17ရက်နေ့ကစပြီး
တလီလုံးစစ်စင်ရေးစတင်ပြီးတဲ့နောက်လိုက်ကွာဝလူတို့တွေကိုကူညီကယ်ဆယ်ရေးဆောင်ရွက်နေတဲ့ပရဟိတအသင်းတစ်ခုရဲ့ကားတချို့သိမ်းဆီးခံထားရတာရှိတယ်လို့ပရဟိတအသင်းအဖွဲ့တစ်ခုကပြောပါတယ်လူတို့တွေကိုကူညီရင်ပရဟိတအသင်းကကားနစီအသိမ်းခံလိုက်ရတယ်လို့ပရဟိတအသင်းကလူမှုကွန်ရက်ဆာမျက်နှာပေါ်မှာရေးသားထားတာကိုတွေ့ရှိရပါတယ်နနတ်တော်ရက်ကွက်မှာနေတဲ့မိဘပြည်သူတွေကိုနောင်ရဖျားကြောင်းနဲ့နောင်ရရက်ကွက်ကဆွေမျိုးတွေစီကိုပို့ဆောင်ကူညီခဲ့ပြီးလက်ရှိမှာတော့ထပ်မံပို့ဆောင်ကူညီဖို့လမ်းတစ်ဝက်မှာပဲကာနစီလုံးအသိန်းခံရတာကြောင့်မိဘပြည်သူတွေကိုထပ်မံမကူညီနိုင်တော့တဲ့အကြောင်းကိုပါအဲ့ဒီပရဟိတအသင်းကရေးသားထုတ်ပြန်ထားပါတယ်ဒီထုတ်ပြန်ချက်ကိုအတည်ပြုဖို့အဲ့ဒီပရဟိတအသင်းအဖွဲ့ကိုကနရဝတီ Time သတင်းဌာနအနေနဲ့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးတလေးလုံးစစ်စင်ရေးစတင်ချိန်ကစပြီးလွယ်ကော်ကပြည်သူလူထုတွေအိမ်ထဲမှာပိတ်မိနေတာတွေရှိသလိုလက်နက်ကြီးကြောင့်ထိခိုက်ဒဏ်ရာရတဲ့သူတွေလည်းရှိနေပါတယ်ကွေနေပြည်ကစစ်ဆောင်စခန်းတွေစီကိုဈေးဝါးတွေတည်ယူပို့ဆောင်လို့မရတော့တာကြောင့်စစ်ဆောင်စခန်းမှာနေထိုင်တဲ့9နှစ်အောက်ကလေးငယ်တွေကာကွယ်ဆေးထိုးနှံခွင့်မရကြတော့ဘူးလို့ကွေနေပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့ကြားမှရေးဌာနမှခွန်ဖိလစ်ကကန္ဓာရီတိုင်းကိုပြောပါတယ်တိုက်ပွဲတွေစစ်ကောင်စီတပ်တွေရဲ့စစ်ကြောင်းထိုးမှုတွေလမ်းပန်းဆက်တွေရဲ့အခက်အခဲနဲ့စစ်ကောင်စီရဲ့ဈေးဝါးတည်ယူခွင့်ပိတ်ပင်ထားမှုတွေကြောင့်စစ်ဆောင်စခန်းတွေစီကိုဈေးဝါးတွေပို့ဆောင်ဖို့ခက်ခဲနေရတာဖြစ်ပါတယ်မွေးကင်းစကလေးငယ်တွေအပါအဝင်၁၀နှစ်အောက်ကလေးငယ်တွေကိုယောဂကာကွယ်ဆေးပုံမှန်ထိုးနှံပေးဖို့လိုအပ်ပြီးကာကွယ်ဆေးမထိုးနှံနိုင်ရင်ယောဂတွေကိုမကာကွယ်နိုင်ပဲအလွယ်တကူသေဆုံးနိုင်တယ်လို့ပိုလီယိုနဲ့မဲခံယောဂတွေဖြစ်ပေါ်စေနိုင်တယ်လို့ကျန်းမာရေးလှုပ်သားတွေစီကနေသိရပါတယ်ကွေနီပြည်ကဝေးလံနဲ့ကျေးလက်တော်ရွာနဲ့ဒေါထောင်တွေမှာစစ်ရှောင်နေရတဲ့ကလေးငယ်တွေအတွက်ကာကွယ်ဆေးထိုးနှံဖို့တိုင်းရင်သားကျန်းမာရေးအဖွဲ့အစည်းတချို့ကူညီဆောင်ရွက်ပေးနေပေမဲ့မလုံလောက်ဘူးလို့ဆိုပါတယ်ကွေနီပြည်ကြားကာလာအုပ်ချုပ်ရေးကောင်CIEC ရဲ့ကျန်းမာရေးဌာနကတော့ကရီနီဗီက9နှစ်အောက်ကလေးငယ်တွေအားလုံးအတွက်ကာကွယ်ဆေးထိုးနှံပေးဖို့အစီအစဉ်ရှိနေပေမဲ့အခက်အခဲတွေကြောင့်အကောင့်ထဲမပေါ်နိုင်သေးဘူးလို့ကျန်းမာရေးဌာနမှူးကြီးခွန်ဖိလစ်ကပြောပါတယ်ပြီးခဲ့တဲ့2022ခုနှစ်အတွင်းကရီနီဗီမှာပုံမှန်ကာကွယ်ဆေးထိုးနှံခွင့်မရသေးတဲ့ကလေးငယ်ပေါင်း6000ခန့်ရှိတယ်လို့ CHDN လူထုကျန်းမာရေးဖွံ့ဖြိုးရေးကွန်ရက်အဖွဲ့ကကန်ဒါရီတိုင်းကိုဖြေကြားထားခဲ့ဖူးပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမော်လမြိုင်မြို့ကြောက်တန်းရက်ကွက်အနီးတန်ရွင်မြစ်အတွင်းမှာတဲကြောက်ဆုပ်ယူနေတဲ့အတွက်ကမ်းပါးပြိုကျတာတွေဖြစ်နေပြီးစိုက်ပျိုးမြေအေက80နီးပါးပြိုကျပျက်စီးခဲ့ပါတယ်ဒီအကြောင်းအသေးစိတ်ကိုတော့လွတ်လပ်သောမှုသတင်းအေဂျင်စီကမီဒီယာအစုစည်းတင်ဆက်ပေးထားပါတယ်လက်ရှိမှာတော့တောင်သူတွေအနေနဲ့ကမ်းတွေတစ်ဖြည်းဖြည်းပြိုကျလာပြီးစိုက်ပျိုးဖို့လေယာဉ်မြေမရှိတော့မှကိုစိုးရိမ်နေကြတယ်လို့အတ္တမကျုံခေါ်မိချောင်းကျုံမှတောင်သူတူကဆိုပါတယ်ကျွန်တော်လည်းတော့ဒီကနေ့ဆယ်လောက်ကြည့်တော့အခုလောက်ဆိုရင်တော့၄နာရီကလောက်ဖတ်သွားပြီ။ဟိုဖတ်သွားပြီ။ဆက်တော့တော့ကြည့်သေးတယ်လေ။ကိုလေတွေကတော့ဧက30ကြီးတဲ့ကောင်ကတော့ဧက15ဧကလောက်ပြူသွားပြီ။တချို့ကောင်ကလည်းလုံးလုံးပါသွားပြီ။ဧကလောက်ပဲကျန်တယ်။ရှင်းရတာရှိသမားလည်းဧကလောက်ပဲကျန်တယ်။ဘယ်လိုမျိုးတွေပေါ့။အခုလိုရေလက်ကျောင်းအနီးကြောက်တန်ဆက်ရောင်စုနယ်မြေမှာရှိတဲ့မြစ်ကြောက်လုပ်ငန်းတွေမှာတဲကြောက်တွေကိုလာရောက်ဆောက်ယူနေတာနဲ့ပတ်သက်ပြီးသက်ဆိုင်ရာကိုတင်ပြခဲ့ပေမဲ့အရေးတယူဆိုင်ရွက်ပေးတာမရှိဘူးလို့လည်းသူကဆိုပါတယ်။ကြောက်တန်ရက်ကွက်အနီးတန်လွင်မြစ်လယ်မှာဆိုရင်ရေလက်ကျောင်းကြီးရေလက်ကျောင်းလေးမိချောင်းကျောင်းအတ္တမကျောင်းစတဲ့ကျောင်းကြီးလေးကျောင်းရှိပြီးလယ်သမား30ဦးတို့မှလယ်ဧကပေါင်း300နီးပါးမှလေယာစိုက်ပျိုးရေးလုပ်ငန်းလောက်ကင်နေကြတယ်လို့ရေလေကျုံးကြီးမှတောင်သူလူကဆိုပါတယ်ဒီတဲလေတွေကကျင်း50လေးရှိတယ်ကျင်း30လေးရှိတယ်ကျင်း20လေးရှိတာကျွန်တော် average ကျင်း30လေးပဲထားမနေ့တစ်ခေါက်ညနေတစ်ခေါက်လုပ်ငန်းအလုံးလုပ်ငန်းချင်းအဲ့ဒီမှာတဲကြောင်စိတ်က5ဦးလောက်ရှိတာ5ဦးဆိုတော့ဟိုလုပ်ငန်းချင်းတဦးကိုမနေ့တစ်ခေါက်ညနေတစ်ခေါက်ကျင်း32လေးကျင်း60 5ဦးဆိုရင်ကျင်း300ဝန်းကျင်ရှိတာအဲ့ဒီကျင်း300ဝန်းကျင်ကိုဒီမှာရက်ကနေလာလာနေနှစ်တော့အခုလို့6နှစ်9နှစ်ဝန်းကျင်လောက်နေ့စဉ်ဆုံးနေတဲ့တူကဒီမြောက်ကျမ်းမြေမှာလဲကျွန်တော်တို့ဒီဂျက်ခွက်ကြီးတွေဖြစ်ပြီးမြောက်ကျမ်းမြေတွေပျက်စီးရတော့ဒီလိုပျက်စီးတဲ့အချိန်မှာ
တဘာဝရေစင်းလုံးရနုံတဲ့မြင်းလူတွေဒီကြက်ခွက်တွေကိုပူချနိုင်တယ်လေပူချနိုင်တဲ့အတွက်ဒီကျွန်းရကန်တဖူးမြေတွေအဲနုံတဲ့မြင်းလူမြေတွေဒါတွေကဒီကြက်တွေကိုပြန်လဲဖြည့်ဝင်ပါပဲဒီအားလေးကိုလည်းဟိုစဉ်းစားသိချင်တော့ဗောနော်ဒါကြောင့်ကြောက်တန်ရေလဲကျွန်းအနီးဝန်းကျင်မှာသဲတွေဆုပ်ယူနေတာကိုသက်ဆိုင်ရာကတားမြစ်ပေးစီလိုပြီးအခြားနေရာမှာဒါသဲဆုပ်တာတွေလှုပ်ဆောင်စီတယ်လို့လည်းသူကဆိုပါတယ်။ရေလဲကျွန်းပေါ်ကစိုက်ပျိုးမြေတဲ့ဟာစိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနကနေပုံစံ9ထုတ်လုပ်ပြီးသားလေယာမြေတွေဖြစ်ပြီးတောင်သူတွေနှစ်ပေါင်းများစွာလောက်ကိုင်းနေကြတာပါ။မော်လမြိုင်မြို့ကြောက်တန်ရေကွက်အနီးတန်လူမြစ်အသွင်းရှိရေလဲကျွန်းတွေမှာစိုက်ပျိုးရေးလုပ်ငန်းအပြင်မွေးမြူရေးလုပ်ငန်းတွေလည်းလောက်ကိုင်းလျက်ရှိတယ်လို့သိရပါတယ်ရှင်။နိုင်ငံရဲ့နေရအနှံ့ကတပ်စခန်းတွေဇက်တိုက်သိမ်းပိုက်ခံရပြီးစစ်ကောင်စီဟာမွန်ပြည်နယ်ရဲ့မြို့နယ်အများစုမှာလုံခြုံရေးတိုးမြင့်ထားတယ်လို့စစ်ဆေးမှုတွေတင်းကျပ်ထားတယ်လို့လည်းဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေကပြောပါတယ်အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်ရှင်ညောင်မဟာမိတ်သုံးဖွဲ့ရဲ့တက်တုံညာနှစ်ခွန်စစ်စင်ရေးကြောင့်စစ်ကောင်စီဟာတော်လှန်ရေးအင်အားစုတွေလှုပ်ရှားမှုအားကောင်းတဲ့မွန်ပြည်နယ်ရဲ့အကြိုက်ထူဘီလင်းတထုံချိုင်မယောနဲ့ရေးမြို့နယ်တို့မှာလုံခြုံရေးတိုးမြင့်ထားသလိုခန့်စစ်အတွက်ကြိုတင်ပြင်ဆင်မှုတွေလည်းလှုပ်ဆောင်နေတာပါဒါအပြင်နယ်မြေလုံခြုံရေးအရာတော်လှန်ရေးအင်အားစုတွေလှုပ်ရှားမှုနေပါတဲ့မြို့တော်မော်လမြိုင်ပေါင်ချောင်းစုံမှုတုံတန်ဖြူစရတ်တို့ရဲ့မြို့ဝင်ထွက်စစ်ဆေးဂိတ်တွေနဲ့ကင်းဂိတ်တွေမှာလည်းတပ်ဖွဲ့ဝင်အင်အားထပ်တိုးထားတာဖြစ်ပါတယ်။စိုက်ထိုတော်လိုင်းအင်အားစု KRF တာဝန်ရှိသူတို့ကတက်တုံညာနှစ်ခွန်စစ်စင်ရေးကြောင့်စကောင်စီဟာစစ်စေးဂိတ်နဲ့လုံခြုံရေးဂိတ်တွေမှာတကိတ်လျင်အနည်းဆုံးတပ်ဖွဲ့ဝင်10ဦးထက်မနည်းထပ်တိုးထားသလိုတပ်စခန်းတွေမှာလည်းလက်နက်ကြီးနဲ့ဘန်ဂါတွေကိုအခိုင်အမာတိစောက်ပြင်ဆင်ထားတယ်လို့တာဝန်တိုင်းကိုပြောပါတယ်။ငကူမူရင်းရှိရင်ဆိုဂိတ်တွေမှာသူတို့တကိတ်ကိုအင်အား10ဦး15ဦးထပ်တိုးအင်အားပေါ့နော်အဲ့လိုမျိုးထပ်တိုးတာတွေရှိတယ်ပြီးတော့အခုကြိုက်ထီယိုဒီကြိုက်ထီယိုတောင်ပေါ်မှာရောကမွန်ကျောင်းဟိုကမွန်ကျောင်းရွာထဲမှာရောပြီးတော့သူတို့ဂိတ်စခန်းတွေမှာအင်အားတွေထပ်တိုးတယ်အများဆုံးကတော့သူတို့ကမွန်ကျောင်းရွာပေါ့ကမွန်ကျောင်းရွာမှာကျွန်တော်တို့အဆောင်နိုင်ကြီးဘတ်ချန်းကိုလည်းသူတို့ကာထားတယ်လို့ဟိုဘက်ငပြောတော့ဘတ်ချန်းကိုလည်းသူတို့ကာထားတာတွေရှိတယ်သူတို့စင်အားတိုးတာတော့ပြီးတော့သူတို့ဘန်ကာတွေဂရုတ်တွေလက်နက်ကြီးတွေဟိုခံစစ်ပြင်တဲ့ပုံစံမျိုးပေါ့ဗျာစစ်ကောင်စီအရှိတောင်တိုင်းစစ်ဌာနချုပ်ကလည်းလာမယ့်ရက်ပိုင်းတွေအတွင်းကရင်မျိုးသားစီယုံ KNU အပါအဝင်တော်လိုင်းအင်အားစုကမွန်ပြည်နယ်မှာလေစကန်သိန်းတိုက်ပွဲတွေဆင်နွှဲလာနိုင်တဲ့ဆိုတဲ့သတင်းတွေကြောင့်တန့်လှပ်ထားတယ်လို့စစ်ကောင်စီနဲ့နီးစပ်သူတွေစီကနေစုံစမ်းသိရှိရပါတယ်။လုံခြုံရေးတိုးမြင့်ထားတဲ့စစ်ကောင်စီတပ်ဟာမြို့ဝင်ထွက်နေရာတွေလမ်းဆုံလမ်းကွာတွေမှာပိတ်ဆို့ရှာဖွေစစ်ဆေးတာအပြင်အဲစင်းဝင်ရောက်စစ်ဆေးမှုတွေပုံမိုလှုပ်ဆောင်လာတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဖြစ်တယ်ဆိုတော့တော့တကားရယ်စရာတူရယ်ဟိုကျွန်တော်ကြိုက်ကော်ပဲရယ်မင်းတို့နေရာမှာဆိုတော့အဲဒီကျွန်တော်ဟိုစကားပြူဝဲစရာနာရယ်ကျွန်တော်ဒီနေရာဝင်တူရယ်တူဝဲဟောင်းရယ်အဲနေရာကဒီဘက်ဟိုဘက်ကရောင်လမ်းရောက်မဲ့တော့ရောင်ဘက်တော့တိတ်မပေါ့မချီလို့တော့လာတော့ဆက်တယ်လက်ရှိမှာတော့မွန်ပြည်နယ်ကြိုင်မြောမြို့နယ်ချောင်းနှခွခြေရွာရှိစစ်ကောင်စီလက်အောက်ခံရဲစခန်းနဲ့တရားဂိတ်စခန်းတွေကိုတော်လိုင်းအင်အားစုတွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ဖို့ကြိုးပမ်းနေတဲ့အတွက်နိုဝင်ဘာ10ရက်နေ့ကစပြီးနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတာပါ။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းအုံပြူတိုက်ခိုက်နေသလိုမူးတုံမြို့နယ်အခြေစိုက်အမြောက်တပ်ကလည်းလက်နက်ကြီးအစမပြတ်ပစ်ကူပေးနေတာဖြစ်ပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာသူတို့တိုက်ရင်နဲ့တပ်စခန်းတွေတိုက်ခိုက်မခံရအောင်နေတိုင်းနေပါလက်နက်ကြီးပစ်ခတ်တာတွေလှုပ်ဆောင်နေတာပါ။ဝီယူပစ်ပစ်ထောက်တော့ဝီယူပစ်တော့ညာဝီစတမိုင်းမကိုကြီးတော့ပေးလိုက်တော့တန်းတော့ကတော့မတလို့ဘူးခရညာလို့ပါရလို့ညာဘူးပါပြီးတော့ချောင်းလာကြီးခဲလို့ပါအဲ့လိုလောက်လည်းပြန်ပြီးတော့အခုကညာတော့ဆေးဆိုင်ပြီးတူတူစတမိုင်းတော့ပြန်မွန်ပြည်နယ်မှာတော့အာနာသိန်းကာလာအတွင်းစစ်ကောင်စီတက်တဲ့တော်လိုင်းအင်အားစုတို့ကြောင့်စိုက်ထိုးဘီလင်းတထုံကြိုင်မယောတန်ဖြူစရက်နဲ့ရေးမြို့နယ်တို့မှာမကြခဏဆိုသလိုထိတွေ့တိုက်ပွဲတွေဖြစ်ပွားနေတာပါတော်လိုင်းအင်အားစုတွေကတော့လာမဲ့ပွင့်လင်းရံတီကစပြီးမွန်ပြည်နယ်မှာနှစ်ဖက်တိုက်ပွဲတွေပြင်းထန်လာနိုင်တာကြောင့်ပြည်သူတွေအနေနဲ့အထူးသတိထားနေထိုင်သွားလာကြဖို့တိုက်တွန်းထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။